အောင်မမင်္ဂလာပါခင်ဗျာအခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့တောင်တူးကြီးမြို့ရဲ့နွားပွဲစည်းကိုရောက်ရှိနေတာပဲဖြစ်ပါတယ်ခင်ဗျာနွားပွဲစည်းဆိုတာဘယ်လိုလဲဆိုတာကျွန်တော်နဲ့အတူတူလိုက်ကြည့်အောင်ဗျာခုမြင်တွေ့နေရတဲ့မြင်ကွင်းလေးကတော့တောင်တူးကြီးမြို့နွားပွဲစည်းမှာအနေနဲ့ရရက်ကတောင်တူးကြီးတွေနွားအယောင်းဝယ်ဝါသနာပါကြတဲ့မြေကိုယ်တွေနဲ့လုပ်ငန်းရှင်တွေနွားအယောင်းဝယ်လုပ်နေကြတဲ့မြင်ကွင်းလေးကိုကျွန်တော်တို့မြင်တွေ့နေရတာပဲဖြစ်ပါတယ်နွားပွဲစည်းဆိုတဲ့နွားလေးတင်မကပါဘူး။ဘက်တွေကိုလည်းအယောင်းဝဲလောက်ကြပါသေးတယ်။ဗားလေးတွေကတော့ငံလေးတွေပဲဖြစ်ပါလေ။တချို့နယ်ဘက်တွေကတော့နှင်းနှန်းလိုလည်းခေါ်ကြပါလေ။ဒါကတော့နှဲ့ရင်လက်ဆောင်တန်းလေးတွေပဲဖြစ်ပါလေ။ဒီဆိုင်လေးကတော့နွားသုံးဆောင်ပစ္စည်းများအယောင်းဆိုင်တွေပဲဖြစ်ပါလေ။နွားပွဲစည်းကိုနယ်ဝေးကသူတွေကတော့နွားတွေကိုကားသုံးဘီးနဲ့တင်ပြီးတော့လာအယောင်းဝဲလောက်ကြပါသေးတယ်။ဒီနယ်ဒီတွေကတော့ကျွန်တော်တို့ကုန်းချောင်းဖြစ်လာရောက်ပြီးတော့အယောင်းဝယ်လောက်ကြပါတယ်မိတ်ဆွေတို့အနေနဲ့နွားပေါက်စားလေးပဲလိုချင်တာလားနံပါတ်တန်းလေးပဲလိုချင်တာလားနွားလက်ပိုင်းလေးပဲလိုချင်တာလားဒါမှမဟုတ်နွားကြီးလေးပဲလိုချင်တာပဲဖြစ်ဖြစ်ဈေးပွဲတော်ထဲမှာအရွယ်ဆုံးစိုက်ဆုံးဈေးမျိုးစုံဖြင့်အယောင်းဝယ်လုပ်နိုင်ပါတယ်ခင်ဗျာဟုတ်မင်္ဂလာပါမင်္ဂလာပါဟုတ်ဘယ်နေလာလဲမသိဘူးဗျာဟုတ်ဟာဝင်လာရောက်လာရောက်ဝင်ပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါပေါ့အခက်တိုင်းလာဖြစ်တယ်ပေါ့လာတယ်လာတယ်တော့ကြမ်းမနိုင်တာလေဟုတ်ဟုတ်ကဲ့ပါပေါ့ဟုတ်ကျောင်းဝိုင်းကောင်းပါလိမ့်အဲဆက်ပါလိမ့်ဟုတ်ဒီဆက်ရအောင်လို့လို့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါပေါ့ကိုရောင်းလာကောင်းပါဘောရီမာလေးဗျာနေလာလို့ပြောရတယ်လာရောင်းလာဟုတ်ကဲ့ဟုတ်ကူကအခုကဘောဗနဲ့ကောင်လာတော့ကူကဆယ်ဝန်တင်းလာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါဘောကူကဗတိုင်းလာကြဟုတ်ဗတိုင်းလာကြဟုတ်ကဲ့ရောင်းဟုတ်ကဲ့ခြေတိုင်းလိုက်ကြပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုရဲကျောင်းဝိုင်းကောင်းပါလိမ့်ဗျာဟုတ်ပြည့်ရတယ်ပြည့်ရတယ်ဟုတ်ကဲ့ပါဘောကူကဟုတ်ပါဘောခုမြင်တွေ့နေရတာကတော့နွားရောင်းဝယ်တင်လို့နွားများကိုကားပေါ်တင်နေတာပဲဖြစ်ပါတယ်ဒါကတော့တောင်တူးကြီးမြို့ရဲ့နွားပွဲစည်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ဘလော့လေးကိုကြည့်ရှုလိုက်ရလို့မိတ်ဆွေတို့အတွက်အခုခုရရှိနိုင်မယ်လို့ညွှန်နေပါတယ်ကျွန်တော်ရဲ့ဘလော့အစ်တွေကိုပက်စင်တနက်လာနေ9:00နာရီနဲ့တောက်ကြံနေ9:00နာရီတိုင်းမှာတင်ဆက်ပေးမှာပဲဖြစ်ပါတယ်နောက်ပတော့ဒီမှာပြန်တွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ Yeah.